Chim ega mahapanita mogo siaro piaji amara puramu mingala yita dama yungi bodwe konye nala chause gune night hocha sumaro muato aku daito megin pongu quet haja yen tearo ဒါကတော့မှန်နိုင်ကြတရားအထုတ်ကြဗျာနေတရားလည်းနားကြတယ်တရားလည်းအထုတ်ကြတယ်ကာယကံဝစီကံမနောကံတွေလည်းရှင်းကြတယ်ပုံမူပိရိကလာအပြစ်မရှိအောင်စောင့်ရှောက်ပိရိကလာနေကြတယ်ဆိုတဲ့အလုပ်သုံးလုပ်ကိုဒါကတော့မှလည်းလုပ်နေကြတယ်ဆိုတာသိနေတယ်တရားလည်းနားကြတယ်တရားလည်းအထုတ်ကြတယ်ကာယကံဝစီကံမနောကံတွေလည်းမကောင်းတဲ့ကံတွေတားမြစ်ပြီးတကယ်လားစီးဆောင်ပြီးတကယ်လားနေကြတယ်ဆိုတာလည်းသိကြပြီဒါတွေပါအကျိုးငါတကယ်ဓမ္မတွေနေကြထိုင်ကြပါလိမ့်မလဲလို့မေးတော့ဩကိုးစားရရှာကြတာကိုသိပဲကဒါပဲရကိုးစားရအားထားရရှာကြတာပဲအဲ့ဒါကြောင့်ဘုရားသခင်ကိုရမကြီးကလည်းအငုတ္တဘာလိတော်မှာ သနာထာဘိက္ခွေဝိရထမာအနာထာအနာထာဘိက္ခွေဒုက္ခံဝိဟရတိငါဤစိတ်သားတွေများတို့ကိုယ်ကိုယ်ရာအားထာရလုပ်ပြီးဒီကလာကိုယ်ကိုယ်ရာအားထာရရှိပြီးဒီကလာနေကြပါကိုယ်ကိုယ်ရာအားထာရမရှိဘဲနဲ့မနေကြပါနဲ့ကိုယ်ကိုယ်ရာအားထာရလုပ်ပြီးဒီကလာနေကြပါ ကိုယ်ကိုယ်ရာအားထာရမရှိဘဲနဲ့မနေကြပါနဲ့ကိုယ်ကိုယ်ရာအားထာရမရှိဘဲနဲ့နေကြလို့ရှင်ပြမင်းတို့ဆင်းရဲလိမ့်မယ်လို့အငုတ်တို့ပါဠိတော်မှာဟောထားတယ်။ဒါကြောင့်တရားဓမ္မတွေနေရင်လုပ်နေတာဘာပါလိမ့်မလဲလို့မေးထုတ်တော့တရားနာတယ်လဲကိုယ်ကိုယ်ရာအားထာရရှာနေတယ်။တရားထုတ်တယ်လဲကိုယ်ကိုယ်ရာအားထာရရှာကြတယ်။ ကာယကံဝစီကံနေမနောကံနေရှိခဲ့တဲ့သူမလွန်ကျူးပဲနဲ့စောင့်ရှောက်ပြီးဒီကလာနေကြထိုင်ကြမှုပါလေ။ဩကိုယ်ကရာအားထာရရှာနေကြတာပဲဆိုတော့ဩတရားဓမ္မတွေအမျော်မြင်ကြီးလို့ဒီလို့လုတ်ဖြစ်တာကိုဆိုတဲ့ဥစ္စာတရားကျွဲလို့တရားသက်တို့သေချာသွားတယ်။အမျော်မြင်မရှိတဲ့ပုဂ္ဂိုလ်များကြတော့ကိုယ်ကရာအားထာရမရှာတော့ဘူး။ မရှာတော့ဘယ်နဲ့ဖြစ်နေတော့ဆိုလို့ရှိရင်ဖြင့်သေဘွယ်ဆိုတဲ့ကြီးကလူတိုင်းနဲ့ဆက်ဆံသေဘွယ်ဆိုတဲ့ကြီးကအဲ့ဒီခါကျတော့လူတိုင်းနဲ့ဆက်ဆံတာကြတော့ကိုယ်မှာကိုယ်ပွဲရာအားထရကလုံးမထားတော့ဘူးဘယ်မရာကြီးတခါလည်းဖြစ်ပြီးမျက်စိမျက်နှာပြက်ပြီးတခါလားဘာဆွဲရတော့မလို့ဘာကန်ရတော့မလို့လို့ဘာပဲအကွက်ရာရှာရတော့နတ်ပဲအကွက်ရမလားဖယားပဲအကွက်ရမလားတရားပဲအကွက်ရမလား ကိုယ်ပါသာကိုယ်အယူလိုက်ဖယ်အာကိုရတော့မလားဆိုတော့တခါတည်းအဲ့ဒီကြမ်းမှရှာတော့လေလူရင်းကမတွေ့ဘဲနဲ့ဗျာမမဆွဲမိမကင်မိဘဲနဲ့တခါကျေးဗျံဗရာမျိုးရမြုပ်ရတဲ့ထေရောက်ပါအဲ့ဒါဘုန်းကြီးတို့တခါဓမ္မတွေကိုယ်ပွဲရာအားထရရှာမထားတဲ့ပုဂ္ဂိုလ်ကြီးဖြစ်ရတဲ့အဖြစ်ပြက်ပဲလို့ရှင်လွှဲပါ အဲ့ဒါကြောင့်ကိုယ်ပွဲရာမရှိတဲ့ပုဂ္ဂိုလ်အလွန်ဆင်းရဲခြင်းဖြစ်ပါလိမ့်မယ်လို့ဆိုပြီးကိုယ်ပွဲရာကိုဖြင့်လှုပ်ထားကြပါဆိုတာဘုရားကတိုက်တွန်းတယ်။သာနာတာဘိကဝိရထမာအနာထာအနာထာဘိကဝေဒုက္ခံဝိဟရတိကိုယ်ပွဲရာအာထာယရှာထားကြကွာ ကိုယ်ကိုယ်ရာအားထာရရှာမထားလို့ရှိရင်မင်းတို့ဒီကားလို့ဆိုလို့ရှိရင်ဆင်းရဲခြင်းနဲ့ပဲမြုပ်ခြင်းမျိုးခြင်းပဲသွားရလိမ့်မယ်ကွာအင်မနာမှားပါလားအဲ့တော့ဒီဓမ္မတွေဘာလို့နေကြလုံးလို့မေးတော့တရားနာတယ်လဲကိုယ်ကိုယ်ရာအားထာရလှုပ်ထားကြတယ်ဘောပါတရားထုတ်တယ်လဲကိုယ်ကိုယ်ရာအားထာရလှုပ်ထားကြတယ်။ ကာယကံဝစီကံနေဆောင်ပြီးဒီကလာနေကြထိုင်ကြတိက္ခံပြီးဒီကလာနေကြထိုင်ကြတာလေဩော်ဒါကိုယ်ဝေရာအားထားရလုံနေကြတာပဲ။ဒါပြန်ဒကာရမတို့ကိုယ်ဝေရာအားထားရလုံနေတဲ့အလုပ်ကြီးတစ်ခုဟာအမတန်ဖို့တန်တဲ့လို့
အခုသမောကြီးတွေမှာသမောကြီးပြတဲ့အခါလူတွေကိုပေါ်စေနိုင်တဲ့ဘောတွေဘယ်ကချိတ်လာကြသမန်တွေတွဲလာကြဘယ်နဲ့ကြောင့်သမောကြီးကဘောတွေနဲ့ယူလာပြီးသမန်တွေတွဲလာပါလဲဦးကိုယ်ပဲအထာရလုပ်တာသမောကြီးကြောက်ဆောင်လိုက်တဲ့အခါမိလောင်တဲ့အခါဒါလေးတွေဘောလေးတွေစွတ်ပြီးရေထဲမှာခုန်ချအဲသမန်လေးတွေဖြုတ်ပြီးကြတာအဝေးမှာလော်သွားခတ်သွားဒါကိုယ်ပဲအထာရလုပ်တာကြဟုတ်တူပဲတဲ့ဒီကဓမ္မတွေယခုနေတိုင်းတရားနာပြီးနေတိုင်းတရားထုတ်ပြီးနေတိုင်းကာယကံဝစီကံတွေစောင့်ရှောက်နေကြတာကိုယ်ခွေဟာအထာရလှုပ်ထားကြတာခေါင်းကကိုယ်ခွေဟာအထာမလှုပ်ထားပဲနဲ့နေတဲ့သမုတ်ပြတဲ့အခါဘောလည်းမပါလားကိုးစားရငါ့သမန်လည်းမချိတ်လားကိုးစားရအထာရရှင်ဗယံမရာမျိုးဗယံမရာမျိုးနားလည်းမကန်လို့ဣစာဖြစ်ရမလားမဖြစ်ရဘူးအဲ့ဓာရီစဉ်းစားကြည့်တော့မှဩတို့လုပ်တယ်လို့ဟာကိုယ်ခွေရအထာရလုံနေတာပါလားဆိုတာတကကျွဲတော့အားလုံးပေါ်လာတော့ပဲဒါဖြင့်ကိုယ်ခွေရအထာရရှားနေတဲ့နေ့ပဲလို့ဆိုလို့ရှိရင်မလွယ်ဘူးပေါ့ဗျာအဲ့တော့ကိုယ်ခွေရအထာရဟာလဲလှုပ်ထားကြလို့ဘုရားကဟောနိုင်ဟောထားညာတော့လဲဝါရေဝါပေါင်ကြီးလှုပ်ထားမယ်ဟုတ်လားငပြောပေါင်ကြီးလှုပ်ထားမယ်ဆိုတော့လေဂဲကိုသင်းမောပြဦးတော့ဒီဝါပေါင်ကလည်းလိုင်းလေဝဲခဲ့ရမှသူမခံနိုင်ဘူးဗယံပရာဇံအကုရပုဂ္ဂိုလ်ပြုတ်ပြက်သွားအောင်ပြုတ်သွားအောင်သူဖြစ်နိုင်သေးတယ်ငပြောပေါင်အကုရပုဂ္ဂိုလ်လင်းငါခုနှစ်ရှိတယ်ငပြောပေါင်ကရေရင်းနဲ့ဆွေကြီးပုတ်ပြီးဒီကလာအကုရပုဂ္ဂိုလ်ကဗယံပရာမြုပ်မျိုးဆိုတာဖြစ်ရဘူးအဲ့တော့အာဟုကုသရအထရှိအောင်လှုပ်ထားကြလို့ဆိုညာတယ်မပြတ်တာလှုပ်ထားမှသူဟာအမှန်ရောက်မှာမှန်ပါဘူးဘယ်လိုမှအမှန်ရောက်မှာမှန်ပါဘူးမပြတ်တာလှုပ်ထားမှအမှန်ရောက်မှာဖြစ်ပြီးကာလနေတော့ခုဒီကဓမ္မတွေလှုပ်ထားတာကအင်းဘာတွေများလှုပ်ထားကြပါလိမ့်မလို့ဦးတို့မေးတဲ့အခါကျတော့ဘူးတပည့်တွေတို့နေတိုင်းဥပဒနာရှိပါတယ်ခင်ဗျာဆိုတော့ဦးမက္ကင်ဆိုတဲ့ဖောင်ကြီးကိုမပြတ်နိုင်တာကြီးလှုပ်ထားတယ်။မှန်ပါပါဘုရား။မက္ကင်ဆိုတဲ့ဖောင်ကြီးမပြတ်နိုင်တာကြီးလှုပ်ထားတော့ဘုန်းကြီးတွေကဓမ္မတွေမှာဩလှုပ်လှုပ်လဲလှုပ်ထားနှံ့ပါပဲတဲ့။လှုပ်ထားတဲ့အတိုင်းလဲကိုးစားရအထာရဖြစ်ပါပဲတဲ့ဆိုတာကိုယ့်ဟာကိုယ်ပဲဝန်တာကြပါ။မှန်ပါပါဘုရား။ငါကလည်းကိုးစားရအထာရလှုပ်ထားတယ်။ထားတဲ့ထဲမှာလည်းအလုတ်ကလည်းတဲ့နေပြန်တယ်တကယ်ကျွေး။မှန်ပါပါဘုရား။မတဲ့ဘူးလား။မှန်ပါပါဘုရား။တခြားသောဝါပေါင်တို့လိုအင်းငပြောပေါင်တို့လိုပင်လေထဲမှာပြက်တဲ့အခါကိုးစားရအထာရကိုကနားမလဲလို့လှုပ်ထားပြီးရှင်မသူတို့ကလည်းရပိုင်းခိုင်ကြရဖြစ်နေတော့အင်းခဏပဲအာကိုပြီးခဏပဲမြုပ်ချင်းမျိုးချင်းပဲဆိုတက်ရောက်သွားရတယ်ဆိုတာလဲညင်းနေဖို့မလိုတော့အခုတော့ပြန်လှုပ်ထားတာကနိယမတရားကြီးတမတ္တနိဒာဓမ္မလို့ဓမ္မသင်္ကေတပါဠိတော်မှာဟောထားတဲ့အတွက်မပြုတ်မပြတ်နိုင်တဲ့မဲ့အလုံကြီးမဲ့ခင်ကြီးခိုင်မြဲတာကြီးကလုတ်ပြီးဒီကလာထားလိုက်တဲ့အတွဲဩတို့ဖြင့်ဘာမှပူစရာမရှိတဲ့အထဲမှာတို့လုတ်တာကလည်းအလုံမှန်မှန်တဲ့အလုံထဲမှာလည်းသံမြင်ညအာကိုရလုတ်ထားတာမဟုတ်အကြီးကျယ်ခိုင်မြဲတာကြီးကလုတ်ထားတော့တို့အတွက်ဖြင့်ဘာမှပူစရာမရှိဘူးလို့ဆုံးဖြတ်ချက်ချကြပါဒီတရားကအထုပ်ပါဘာမှပူဇော်ပင်ဇော်မရှိပါဘူးဆိုတာလေးစားစွာနဲ့မှတ်ပါသဘောကျအခုတရားဓမ္မတွေမသိသေးတဲ့ဓမ္မတွေတော့ကိုအားကိုခွန်လေးအားကိုကိုအားကိုခွန်လေးရှင်ဘာပူဇော်ရှိသုံးกว่าကိုသွားနိုင်လာနိုင်ဘာပူဇော်ရှိသုံးกว่าဆိုတော့တော်ရကြရီဝါပေါင်းနဲ့တူငပြောပေါင်းနဲ့တူတဲ့ခန္ဓာကိုယ်ရောအိုမင်းရင်ရောပြီးပျက်စီးတယ်အဲအာကိုတဲ့လူပါတခါလဲဒေါမနတာတွေဖြစ်ပြီးတခါကဒုက္ခမရောက်ပါဘူး။ရောက်ပါပါဘူး။အဲအာကိုတာကအာကိုလွဲပြန်တော့လေတခါကျွေးနစ်နာတယ်ဗျာ။မှန်ပါပါဘူး။အခုတော့ဘုန်းကြီးတို့တခါဓမ္မတွေအာကိုတဲ့အာကိုလုံးကဆရာဘုန်းကြီးကကောင်းဆောင်ပြီးတခါကဘာမှအာကိုလိုက်တယ်ဘယ်မှစစ်ဖဲဆိုတာကိုသေးသေးချာချာကျွတ်တို့သည်သိထားနှင့်တဲ့တွေ့အာကိုရရှာတဲ့အထက်မှာအမှန်နဲ့တွေ့ပြီးအမှန်နဲ့လှုပ်ထားမှုကြုံတော့ကြောင့်အော်တို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တေဖို့တံပါလားဆိုတော့ဆိုပေါ်လာပေါ်လာတာဘယ်နဲ့ကြောင့်ဒီလောက်အာကိုအာရရဲတင်းတင်းပေါ်လာပါလိမ့်ကုန်ဆိုတော့
Kalayana maitta so de sia gao ne paw mi lo a ko ya khai mye da ji lou phit da mi de nem mo lo yin bin san ya eh thila le yaw a ko lai pyan tu di yaw twa pyan pya eh dana le yaw a ko lai pyan le eh tu di raw yaw pi eh pyan pya a ku do pyan dana thila lou pyan le mae kan sa yaw lou ni ja de dana sila lou pyan mae di ga dharma re yoe yoe ma mhou do be vô mà thua phiêu thì đó, đâu có vô mà chơi chơi nên nhà này là vậy đó, mấy cái này lục phiền. Đi là sau đi thì anh nói là vô mà chơi chơi nên sau đi thì đi là phiền bây giờ là như thế nào, vô của mình là cái nhà nhà số là cái mấy cái, số đó là nó lục phiền là mấy cái phòng tiền mi, đi là sau đi thì mấy cái phòng tiền mi, mấy cái chỉ là lục là gì lục mi. အဲတကားတခေရန်ခန္ဓာကိုအဖြစ်ဖြစ်နေစာတွေရှုလိုက်ပြန်တော့လေအဲမဂ္ဂင်ဘောင်ကြီးကလည်းအဖြစ်ဖြစ်ပြီးဒီကလာလာပြန်တော့ဩမမြုပ်နိုင်မမြောနိုင်ဘယ်ဝဲဘယ်ခရက်မှာလဲမနှောက်ရှက်နိုင်တဲ့တို့ဆန်တဲ့ဘောင်ကြီးအထက်သူဆန်တဲ့ဘောင်ကြီးနိဗ္ဗာန်တောင်ကအရောက်ဖို့နိုင်တဲ့မဂ္ဂင်ဘောင်ကြီးကိုးစားရအထာရအလုတ်ကိုလှုပ်ထားတာဒီကလျာဏမိတ်တာသူတော်ကောင်းနဲ့ပေါင်းပြီလို့ ဒါကရမရိစိတ်ချရတဲ့အလုပ်ကြီးဖြစ်နေတာဆိုတာတကယ်ကျိုးတကယ်သိတို့သေချာမှတ်ပါဘူးဒီလိုဆရာကောင်းသမားကောင်းနဲ့လွဲချော်ပြီးဒီကလာနေတဲ့ပုဂ္ဂိုလ်တွေကြတော့ဝါးပေါင်းညာလားသူအကုရှင်အကုလိုက်ငါပြောပေါင်းညာလားအကုပါဘူးဟဲ့အကုလိုက်တဲ့အခါကျတော့မြဲပါသလားခိုင်ပါသလားလို့အမေးထုတ်လိုက်တဲ့အခါသူ့ရဲ့ဘိုင်းနဲ့သူပဲပြက်ကြီးရနိစ္စဖြစ်နိုင်ပါရဲ့လားဒါဖြင့် ဘယ်နေရာမှာရှာမတွေ့တာဒီကားလို့ရှင်ခိုင်မြဲတဲ့ဒီရောက်သွားလို့ပဲခင်ဗျာဘာလို့သဲစုမကဖရာတွေလူစုမကကြွတော့ဒီအခုရှာလို့မတွေ့တာဘယ်နဲ့ကြောင့်ပါလိမ့်မလို့ဆိုတော့ဟိုနေရာဒီနေရာတန်နေရာလဲနေတယ်တွေ့ကြအောင်မှာပေါ့ဟိုမြုပ်ဒီမျိုးဆိုလို့ရှင်တွေ့ကြအောင်မှာပဲသူတို့ဟိုမြုပ်ဒီမျိုးဖြစ်နေရှာမတွေ့တဲ့ကြောင့်ဩခိုင်မြဲတာကြီးရတာတော့ခိုင်မြဲတယ်လို့ဖြစ်နေကြပါဘောလား
င်းမလားအဲ့ဒါကြောင့်ဘုရားဓမ္မတွေကိုရေးဟာဘလောက်ကြောင်ခိုင်လုံနေတယ်ဆိုတာတကကျွဲတွေးလေဟုတ်တယ်မှန်ပါဗျာတနည်းအားဖြင့်လည်းသူများပြောလားဆိုတော့ကိုယ့်ဟာကိုလောဘဒေါသမောဟပါတာလေးထောက်ကြည့်လိုက်မှန်ပါဗျာလောဘဒေါသမောဟပါတာလေးထောက်ကြည့်လိုက်ရင်မဂ္ဂင်ပတ္တိကြောင့်သူပါတာမှန်ပါဗျာအဲ့ဒါလေးထောက်ကြည့်လိုက်ပြန်နေတော့အော်မဂ္ဂင်တကူတည့်ကြည့်ပါလားမှန်ပါဗျာဥပဒနာရှိတဲ့မဂ္ဂင်ဟာလောဘဒေါသမောဟတွေဆိုတော့အငြိကြေးတွေကိုပါအောင်ပေါအောင်လုံနိုင်တဲ့စွန့်ရည်တက်တည်ရှိတော့ဒကာတက်တို့ဒကာအောင်တို့ရေသူ့ထားမြောက်လို့ဟိုဟာတွေပါတာပြမှန်ပါဘူးသူ့ထားမမြောက်ရင်မှန်ပါဘူးအဲ့ဒီတွေကတို့မှာဖြင့်ကိုးစားရတာမရှိတဲ့လူဘိန်းလူကြံလူအလူနာတွေကလာလို့မေးလိုက်တဲ့ခါကျတော့မှဩညံပါလို့ခေါင်းဆောင်ကောင်းနဲ့တွေ့တဲ့အတွက်ကိုးစားရအထာရခိုင်မြဲတာကြီးလုံးမိရတာဟာတဲ့ထူချပါလားဆိုတော့တွေးရင်းပေါ်လားမှန်ပါပါဘုရားအဲ့ဒါဘုရူကြောင့်တော့တော့မဲတဲ့ခါကျတော့အာထာရလုံးမိတာသူတော်ကောင်းကြီးဥသောကလျာဏမိတ်တနဲ့ပေါင်းမိလို့ဒီအလုပ်ကြီးကလုံးဖြစ်ကြတာဘူးမှန်ပါပါဘုရားကိုယ့်အိမ်မှာကိုနေလို့မရှာမမိတဲ့ပုံကောင်မှာဒီလုံးလုံးဖြစ်ဖို့တရားကျွဲမရှိဘူးဗျာမှန်ပါပါဘုရားအဲ့ဒါဖြင့်ဓမ္မတို့ကိုယ်စားရအားသာရအစ်ဟာမက်ခင်ပဲဆိုတာပြန်သိကြပါလားသိကြပါပါဘုရားသူရှိတယ်မရှိတယ်ကိုမက်ခင်ကတို့လုံလောက်ဘလားမလုံလောက်သေးဘူးလားဆိုတာကိုယ့်ဟာကိုယ်ကဲခတ်ခြင်းလို့ရှိတယ်ဒါကအောင်လွယ်ရနော်သိပါပါဘုရားလောဘမေးကြည့်လိုက်အရင်ကနဲသလားလို့မေးကြည့်ရင်အော်ဒါနဲသွားတယ်ပူရရှိတာအရင်တော့ပူသေးသလားလို့ကြည့်လိုက်စမ်းသိပါပါဘုရားနဲသွားတယ်အင်းဒါမက်ခင်ဖောင်မထမ်းမြောက်နေလို့ပဲသိပါပါဘုရားဒေါသဖြစ်ရခြင်းအသိပိဒေါသဖြစ်မိသလားခဏနဲ့သိနိုင်သလားလို့ကြည့်လိုက်အဲဓမ္မကံဖောင်ကြီးအထမ်းမြောက်မှုကြောင့်သူသိနိုင်တာဓမ္မကံကတရားတွေစစစစပြီးဒီကံလားပါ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 သွားလှုပ်လိုက်တဲ့တွေ့ဤကဲ့သို့သောဖောင်ကြီးဒီကဓမ္မတို့အထမ်းမြောက်နေမှုကိုကိလေသာပါတာကတက်တက်ခံပေါ်မှန်ပါပါရှင်းညာအခုဒီချိန်ဒီနာရီကျော်ဒီကဓမ္မတွေရှိကလို့ဆိုလို့ရှင်ထမင်းချက်ချင်းဖြတ်ဈေးဝယ်ချင်းဖြတ်
ရောင်းလို့ဝယ်လို့ဝယ်ဒီချိန်စကန်းသိနေတဲ့အချိန်မဟုတ်ဘူးခင်ဗျာအစရှိနေကိလေသာဒုထူတုံးကတော့ကိလေသာသံကြီးထွက်လာတာပဲဘာသာနေထွက်လာကိလေသာသံကြီးပဲထွက်ပြီးကရမအားဘူးအင်းဒီချိန်လေးပဲရုံရကားမို့သွားနေရတဲ့လာနေရတဲ့ဆိုတော့ကိလေသာဓာတ်ရက်ပြီးပြီးအာကိုရတော့ရှာတာပဲအာကိုရပါရှာတော့ဆိုစက်ကူရှာတာအာကိုရပါရှာစက်ကူကနေပြီးကြီးစက်ကူလေးများလာတဲ့အခါတိုက်ကလေးအာကိုရလုံးလိုက်အင်းရွှေလေးအာကိုရလုံးလိုက်ကားလေးအာကိုရလုံးလိုက်လုံးလိုက်ပြန်တော့ကျန်သံတော်မင်းနာဖြစ်တိုက်လုံးပြန်ငင်းလာတဲ့အခါပြည့်စည်လို့သွားပြန်ရင်အာကိုရစင်မဟုတ်တာတွေလုံးပြီးတော့တော်ရကြကြလိုက်ခြင်းပြန်เจ้าမင်းကြီးရလို့ဆုံးရတယ်နဲ့မိတော်လို့ပုံရတာနဲ့ပြောက်ပြက်တာတွေကြီးပဲအာကိုရမိတော့ဩဖခင်ကသနာထာဘိက္ခေဝိရဒမဟာနာထာအာကိုရအစ်စ်ခိုင်မြဲတာရှာကြရှာကြဆိုတော့သူရှာထားတာတွေကရင်ကိုပက်လက်ကြီးတွေ့ရတာပါလားမှန်ပါဗျာရှာထားလိုက်ချွေရင်သွားလို့ပေါက်ပြန်သွားလိုက်အင်းတော့ကြာအာကိုရကနေပြီးဒီကလာကို့နှိပ်ဆက်လိုက်ဂါကြွေဓာရီတွေ့ตาเลยจ้องท่าอากูเลยหินดอจะตีเลยဖြစ်လို့တော့ကြကြလို့ရှင်ဖြင့်မန္မသူတော်ရင်းနဲ့ပေါင်းလို့ပြည့်စည်သွားတယ်နဲ့တော့ကြရင်ကိုပဲလဲမိန်းပါတယ်ဖြစ်ရအင်းအဘွားရကမမှန်တော့လေမှန်ပါဗျာအဘွားရမှန်တဲ့ပုဂ္ဂိုလ်ကရကိလေသာပါလို့တနည်းဖြာစိတ်ချမ်းသာလက်ချမ်းသာနဲ့အင်းသေပါจิตတို့မကြောက်တော့ပါဘူးจิตတို့ဘာကြောက်မကြောက်တော့จิตတို့ကလာရကလေးကမြဲသွားပြီတနည်းအားဖြင့်လဲသွားเสียကိုမရှိတော့ဘူးဒီကတည်းချမ်းသာရာအဖြစ်သားနေဖို့ပဲရှိတော့တယ်ဆိုတဲ့ဥစ္စာ။ဒါတွေကြတော့ပြုံးလို့ပေါ့ဗျာ။ကဲဒါပြန်ဒကာဓမ္မတို့ခရမှာတာ။ဩကိုယ်ွယ်ရာအားထားရာရှိပြီးနေကြဇမ္ပါ။ကိုယ်ွယ်ရာအားထားရာလွတ်ကင်းပြီးဒီကရာမနေကြပါနဲ့ဆိုတဲ့အသွားဟာဒကာအုံးသိမ့်မှန်ပါလား။ဟုတ်ပါဘူး။အဲဒါဖြင့်ခြေဘိုင်းမှာဒကာဓမ္မတွေယနေ့ပြောတာကကိုယ်ွယ်ရာအစ်တွေ့ထားလို့ကိုယ်ကိုယ်ကိုဝမ်းမြောက်ဖို့ရာနဲ့ဩသံဃာတခါမှာကိုးွယ်မှားလို့ဝါးပေါင်းမပြောပေါင်းတွေနဲ့အချိန်ကုန်ခဲ့ရလို့မြုပ်ချင်းမျောချင်းလမ်းဆုံးခဲ့ရတာရှေ့ဆောင်ခေါင်းဆောင်ခေါင်းမတွေ့ခဲ့တဲ့တွေ့ဤကဲ့သို့အမျိုးမျိုးသောမြုပ်ချင်းမျောချင်းဇတ်သိမ့်ခဲ့ရခြင်းဒီကိုးစားရအားထားရရှာတော့ရှာတဲ့ဘဝကြီးပဲအာကူကခိုင်မြဲတာခေါင်းဆောင်ကမပြခဲ့မိတဲ့အတွက်ပြရလောက်အောင်လည်းမတွေ့ကြုံခဲ့တဲ့အတွက်ဒကာကျော်ရေးတန်တရာတော့ရှိခဲ့တယ်အခုတော့ပြန်သံဃာစကားမိကားလို့ဆိုရင်ဖြင့်ယတ္တန်ရောက်ပါဘောဆိုတဲ့တကားဥပ္ပောလားဟုတ်ပါဘူးဗျာသံဃာစကံယတ္တန်ရောက်ပါပြီဆိုတဲ့ဥစ္စာကိုးစားရအထာရအစ်စ်တွေ့လို့ယတ္တန်ရောက်ပါပြီလို့ဆိုရတာဟုတ်ပါဘူးဗျာကိုးစားရအထာရအစ်စ်သာမတွေ့သေးလို့ရှိရင်ငါသေးပါမျက်ဖြစ်မှာပါလိမ့်လို့လာပြီဟုတ်ပါဘူးဗျာအခုတော့ပြန်မင်းနဲ့ဘင်းနဲ့ကောင်းမမကျွေးမမွေးနဲ့လူနဲ့အဝါစားခပ်ပြောင်းပြောင်းနဲ့လူအောင်မကြပဲနဲ့နေရတယ်တို့ဆိုလဲတေကန်းနေတစ်ခုပဲလက်တင်စဉ်းစားငါသေးပါဖြစ်မှာတော့မပြောတတ်ပါဘူးလေဆိုတော့မှိုင်ထွက်မှိုင်ပေဘူးလားအဲ့ဒါကိုးစားရအထာရအစ်စ်မရှိသေးတဲ့ပုဂ္ဂိုလ်ကြီးအဖြစ်ဟာဖြင့်မျက်စိမျက်နှာညှုံးငယ်စွာနဲ့ပဲသူဒီဝိညာဉ်ချုပ်ရနော်အဲ့ဒါကကြွေဟူအကိုးရအစ်စ်အထာရအစ်စ်မဲ့ခင်ဟာအစ်စ်ပဲဆိုတာတကယ်အစ်စ်တကယ်အောင်လို့ပေါ်ပြီဘုရားသခင်ကိုရမကြီးကငါ့အနောက်ကိုးစားရအားထားရရှိပြီကောမင်းတို့မငိုနဲ့ဆိုပြိဋိဘံသံဃာနည်းမြတ်မှားရှာသေးတယ်ဘုရားဒီလက်တရားဓမ္မတွေကကိုသားတွေကိုသမီးတွေမင်းတို့လည်းကိုးစားရအားထားရှာကြကိုရေးကြတော့ဖြင့်တို့ရေးကြတော့ဖြင့်တို့ကိုးစားရအားထားရမပြတ်နိုင်တဲ့ဖောင်ကြီးမမြုပ်နိုင်တဲ့ဖောင်ကြီးဝဲမလဲနိုင်ဝဲမဆုံနိုင်တဲ့မကင်ဖောင်ကြီးကိုပိုင်စည်းမရဲ့ဂျုံတို့တို့ဖြင့်ကိုးစားရအားထားရပြီကျန်တဲ့ပုဂ္ဂိုလ်များကရှာကြပွေကြဆိုတာတိုက်တွန်းကြဖို့ပဲမှန်ပါဗျာ။ဒါရတဲ့ဓမ္မတို့ကိုးစားရအထာရဖြစ်ဟာဘယ်သူကြောင့်ရလဲဆိုတဲ့ဥစ္စာစဉ်းစားကြည့်တော့မှသဗ္ဗုရိတုပသံသေးဩဩသူတော်ကောင်းနဲ့ပေါင်းလို့ရတာပါလားမှန်ပါဗျာ။သဘောကျ။ဘယ်နဲ့ကြောင့်ရပါလဲ။မှန်ပါဗျာ။အင်းသရမသဝနာနဲ့တရားနာလို့ပေါ့ဗျာ။အဲသူတော်ကောင်းနဲ့ပေါင်းလို့လည်းရတရားနာလို့လည်းရတကားအောင်ကြီးယောနိသောမန္တိကနှလုံးသွင်းလိုက်တဲ့အခါကျလို့ရှင်ခန္ဓာကိုယ်ရမှာဖြစ်နေပြအနိစ္စတွေလည်းရှိတယ်ဖြစ်ပြတဲ့ဒုက္ခသစ္စာတွေလည်းရှိတယ်ဆိုတဲ့ဉာဏ်လေးကလည်းနှလုံးသွင်းမှန်တာလေးကလည်းအာကိုရတခုပဲ
ဓမ္မနိဓမ္မပရိပါတိနှလုံးသားမှန်တဲ့အတိုင်းလဲဖြိုင်ဖြိုင်လေးကျင့်ပေးလိုက်ပြန်တော့လေကျင့်တဲ့အတိုင်းပဲကိလေသာတွေခြုံငင်းပြီးတကရာဒုက္ခချုပ်တဲ့ရှင်ညာကရောက်သွားပြန်တော့လေအာကိုရာစစ်ပဲပေါ်လာပြန်တော့လေအရင်နှမျိုးဆိုတော့ဩဒါအင်္ဂုတ္တပါဠိတော်ကသဗ္ဗုရိသူပသံသေးဝသောတ္တပတ္တိအင်္ဂံဩသူတော်ကောင်းနဲ့ပေါင်းလဲမဲ့ခင်ဖောင်ရတာပဲကွာသရမသဝနံသောတ္တပတ္တိအင်္ဂံနဲ့သူတော်ကောင်းတရားနာရပြန်လို့ရှိပြန်လဲမဲ့ခင်ဖောင်ကြီးရပြန်တာပဲအကုရာရှိပေါ့ဗျာယောနိတော်မန္တိကာရောတဲ့ခန္ဓာကိုယ်ကြိုက်တော်အိဋ္ဌရှိလို့အိဋ္ဌလို့ပဲနှလုံးသွင်းမိလို့ရှိရင်လဲအဲနှလုံးသွင်းတဲ့ညာမဲ့ခင်လာဖြစ်ပြန်တော့လဲအဲမဲ့ခင်ဖောင်ကြီးမပြန်ရကြဓမ္မတုဓမ္မပရိပတ်တိတဲ့တရားကအနိစ္စမောအနိစ္စလို့သိတယ်အနိစ္စရှိတယ်အနိစ္စသိတယ်ဒုက္ခရှိတယ်ဒုက္ခသိတယ်အနတ္တရှိတယ်အနတ္တသိတယ်ဒုက္ခသစ္စာခန္ဓာရင်းရှိတယ်ဒုက္ခသစ္စာလို့သိတော့တရားနဲ့ကျင့်တယ်လည်းကိုက်တယ်မှန်ပါဘူးထိုကဲ့သို့တရားနဲ့ကျင့်တယ်လည်းကိုက်ပြီးဒီကာလနေပြန်တော့လေဓမ္မတုဓမ္မပရိပတ်တိပြီးသောတ္တပတ္တိအင်္ဂါနဲ့အဲ့ဒါလည်းမဲ့ခင်ဖောင်ကြီးဖြစ်လာပြန်တာအဲ့ဒါကြောင့်ခွေးတို့ကဓမ္မတွေမှာဩသောတပတ္တိမဲ့ခင်ဖောင်ကြီးကိုးစားရရနိုင်တဲ့ဟာဒီလေးခုဆုံးလို့ရှိရင်ရတာပါပဲဆိုတော့ကြောင့်တို့ဖြင့်ကိုးစားရအားထားရဖြစ်တဲ့မဲ့ခင်ကြီးရထားတော့တခါကျေးသေးခြင်းသေးလိုက်ပါကိစ္စမရှိပါဘူးနေခြင်းလည်းနေတော့အပြစ်မရှိတော့သေခြင်းသေးတဲ့တခါတော့အပြစ်မရှိဘူးနေခြင်းနေပြန်တော့အပြစ်မရှိတော့ဘူးဆိုတော့ဘာကြောင့်လဲဆိုတော့ခုနက၄ချက်နဲ့ကိုးစားရအထာရကိုဒီ၄ချက်လိုက်နာလိုက်တော့ကိုးစားရအထာရဖြစ်တဲ့မဲ့ခင်တရားကြီးကကို့အတွက်မှာဖြင့်လုံလုံလောက်လောက်ထောက်ခံကြီးပေးပြီးဒီကလာထားတော့ကြောင့်ဥဇာနာဇာသေးစရာလုံးဝမရှိတဲ့မဲ့ခင်ကြီးကိုပိုင်ရပြီးဒီကလာထားတော့သူကလည်းမအိုးမသေးမြင်နေတဲ့နိဗ္ဗာန်တောင်ကန်းကိုပဲစိုက်ကမဲ့မဲ့ခင်ဖောင်ကြီးဖြစ်နေတော့โอ้จั่นเนี่ยปกติตั่วตาตนาเสียก้องโนหึครับโก้ตั่วก็เพียงดีพอเด็ดพี่อ๋อหล่อแล้วไม่หล่ออย่าคลั่งไม่คลั่งอย่าเว้นเนี่ยตะแก่กูนิสสทุกข์ผิดแต่นิพพานตองก้านบ่มาโดดสิก็เลยสิตู้เว้อยู่ส่องปุ๊ดออกมาบ่ตู้อาโกอาระลุกท่าจริงนี่ไม่เป็ดไหนไม่เหม่อไหนไม่เหม่อไหนตะแก่ไขมาราจีตมัตตะนี้นิดาธรรมจีโกลุกไปดีกาล่ะท่าได้ด้วยဒဂါသစ်တို့ဒဂါဝန်တို့လှုပ်ပြောင်လှုပ်ပြီးခိုင်နိုင်သလောက်ခိုင်အောင်ကြိုးစားထားဖို့ရာကို့အားထားရဖြစ်လို့ဒဂါရမတို့ဒီလှုပ်မလှုပ်ဖြစ်တဲ့လူဟာလက်မဲ့ဗယံပရာဝါတော့မပြောတော့သင်မောပြက်လို့အာကိုသလိုမြုပ်ချင်းမြောချင်းငားလိုက်ငားလိုက်အစာဖြစ်ချင်းမှတပါသူ့မှာဖြင့်သနာစရာကြီးပဲဆိုတဲ့ဥစ္စာဘာမှသံသယမရှိနဲ့နော်ဒီဟာကတော့ကိုယ်ပိုင်ရထားဖို့အရေးကြီးတော့လေဆိုတာဟာဒကာဓမ္မကသေချာမှတ်ပါမှန်ပါဗျာ။ဂိုင်းတာပင်အာကိုရာရှိကိုဒကာဓမ္မတို့သူတော်ကောင်းနဲ့ပေါင်းလို့ရှိရင်လည်းပါတော့မှန်ပါဗျာ။အာကိုရာမဲ့ခင်ရတယ်မှန်ပါဗျာ။တရားတွေနာရပြန်တော့မှန်ပါဗျာ။အာကိုရာဆိုတော့ဘာပါလိမ့်မယ်မှန်ပါဗျာ။အဲမဲ့ခင်ပဲတဲ့နှလုံးသွင်းမှန်ပြန်လို့လေအာကိုရာရတယ်မှန်ပါဗျာ။နှလုံးသွင်းမှန်တာလည်းပါပါလေနှလုံးသွင်းမှန်ဆိုတဲ့ကရထာကူတပဲတဲ့ညံပဲညံဆင်းမဲ့ခင်ပဲအင်းအိဋ္ဌရှိရင်အိဋ္ဌသိတဲ့သဘောလေးတွေဟာလဲဓမ္မနုဓမ္မပฏิပတ်တိညံပဲဒါလည်းပါပါလေလုံးပဲဒါဖြင့်ဒီမဲ့ခင်ကခင်ဗျားတို့မှာအမြဲတမ်းရှိပြီးဒီကာလနေတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ကိလေသာတွေကြော်ဖြတ်ပြီးဒီကာလဣမဘကံနေဟုသောသက်ကာယဒိဋ္ဌိနေမှဟုတ်မှာပဲကံလေးဆိုတော့တက္ကရာဒိဋ္ဌိတို့ချုပ်ရဖြစ်တာကိုကိလေသာရင်ကျော်ဖြတ်ပြီးဒီကလာမဲ့ခင်ဆိုတဲ့ထိုင်တဲ့ယထာကြီးဖောင်ကြီးတမောကြီးဒီဒီဃာရမတို့ကိုတည်ယူပို့ဆောင်ရေးဖြစ်နေတကအောင်ပို့ဆောင်တာရွက်ဆောင်ပြီးမှန်ပါဗျာကိုယ်စားအထာစီရသွားတာပေါ့မှန်ပါဗျာသဘောကျကောင်းပြီဒါဖြင့်သောတာပန်ဖြစ်ခြင်းကြောင့်အင်္ဂါ၄ပါးကိုလည်းယခုပြောပြပါပြီမဲ့ခင်ဖောင်ရခြင်းအကြောင်းအင်္ဂါ၄ပါးကိုပြန်ပါဘုရားအဲ့တော့ဘုရားကသာနာသာဘိက္ခူဝိရထဝိဟရထမာအနာထအနာထဘိက္ခူဒုက္ခံဝိဟရတိဘိက္ခူယံတို့သာနာထကိုးကွယ်ရာရှိကြကုန်သည်ဝါအားထားရာကိုးစားရာရှိကြကုန်သည်
hậu đồ à phi đông huệ trên đó thì quý hạt thà ni ni già quá cô dạy à thà lục tháp bộ nhá má na thà quý hạt thà đông huệ trên đó thì má na thà cô quý hạt mình chỉ à thà hạt mình chỉ lấy mấy cái phim phim má quý hạt thà mình muốn đi già nè quá bây giờ nhà nó ăn na thà cô quý hạt mình chỉ muốn nè nè chân đi đâu cả mình nó à bây giờ vào đi rồi đâu cả tân nhà đi rồi đâu cả nè chồng đi hoa đi chi và làm nhà họ thay đã đi đi lại đâu mà ô đôi phi cà phê phi cao mà xí lại cái phi chim và mà mày ở đâu mà cái lái xe là cái gì cô chú phi vốn là ta giàu ta em ấy ấy tôi mi ấy suy em yêu ấy khen là gì em là gì số mày là cô à cô ấy cô lúc thay được chưa ngay giờ mấy cái phong nhi mấy cô sĩ bị lấy cái quạ thì cái gì giàu không mày giàu mày giàu mấy cái em chưa biết được bao giờ rồi, vô đấy, em về đó rồi, về nhà mà rồi mới đó, cái đó mà, bây giờ mình bắt cá về đào măng khăm lại, bao giờ, bây giờ đào măng khăm, bây giờ mình bắt đào măng cái nó vừa đi chơi, giờ nó quên nhau đâu, nay đâu đâu, ta lấy ra nào đâu, phát ra, về ra nào đâu, đi nào cái này biết cái là, ra nào đâu, upa ra đâu. Yên tay ngồi ra căn đồ đi gặp ông ngoài ra đi ra mặt nào mấy chị vừa kèm mấy em bằng hai cuộc đời bắt cuộc đời chả ra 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 mặt đi bắt cái tân hai đi gặp đi gặp tất cả đi xin nè bố ra quên nhà nga yêu cả là nga phát ra quên nga tất cả đi xin tất cả đi xin nè sợ ra gà gà ra mặt đu a mía nằm bên nhà nè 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 tất cả đi xin nè sợ ra đi tất cả đi đi nè má tất cả đi đi chúc cho phải sờ ra nếp bằng bao giờ nếp bằng bao giờ này khai là cái gì ta yên cho gì cả là cha này đi thế nào qua rằng can đi u đó cái gì ta yên cho gì cả là cha này ra đi mấy cái phòng mà đó ba mấy cái nè đàn nè chắp bị cái cả là mà tôi hỏi là gì nè thì cái gì ta yên cho cái biết bao mà biết được cái gì ra yên gió đen sau này giờ nó xin là cho nó u ra rằng cái này được cái gì ra yên gió đen lại cho cho nó hồi giờ đi ra mà nó đâu có miêu miêu về lại rồi về lại rồi vậy giờ đi ra mà nó sau này miêu cái miêu về về lại rồi đó ô à cô ya à thầy à chị đấy mấy cái này lâu lâu mà thay được bao nhiêu à tất cả đi thì nếu mà là tất cả đi thì chút đến đi bán nó mà đâu ăn ăn cho nó yên gió miêu bị được cái là đấy sau đó làm mà nó sửa đấy, miêu ya gì vậy vậy, tu đi cái rồi xem trăng tua rồi đấy, xem này cái chùa lừa mà, ta biết cái đó mà rồi, nề rồi đi học bì đi cái là, nề rồi cái đi du sông bì đi cái là, nề ra tất cả cái gì nề mà tất cả cái chùa ya nếp bằng bê cố, bố sông nề ra biết, mấy cái đi du à cố ya mấy ya là bê cố, cho mà suy nghĩ cao mi. Mấy cái đi u đó đi à cố vinh cố danh phiền này ya thà để bắt cố chả đó ô qua đi à cái gì cả này lăng cả này ít cả nhà nói em bị quỷ mấy cái số đó chồng ta phiêu nén này nấy bạn yêu cố đấy mấy cái phiền này đó chồng ta cao ung suy như thế chi ta bỏ qua chạy ta chồng cái gì vậy sao bụng nam hả mấy đi cả rồi xem u ba rồi chụp được bắt cố về đó luôn luôn mấy anh mấy đấy khai chả rồi xem xem này u ba lần chụp được bao nhiêu thì cái là xem bé đó rồi luôn ngắm phi vũ, nề rèn béo nên không nào. U ba lần chụp được bao nhiêu bé đó rồi mình sẽ là bao nhiêu viên này lên mấy viên này đó gì à các bạn xí thế là. Cái đó thì nó vui đó cả ta,
Vipa mokta di tapa di tapa ganda pahina ta parila ho na vishati lo tuma vada parila ho yima lara vidoka ta toka tana toka asashi di kemi do poku ha gata di no kai sou ni ho di phi tuwa siya ti mishi bu di tana uvaran kan sou de poku ha kai bai tuwa mu tayang kai sou ne poku pshito jiru ga yawa hello ပုံနာကကနာဥပါရံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားတော့ဆိုတော့ခရီးဆက်တာသွားမယ်ဘုရားကလည်းကတ္တရိနောဝိတောကတ္တဝိပဝမုဒ္ဒတာတပ္ပါရိတပ္ပခန္ဓာပဟိနာတာကနာဥပါရံကံလေးဟုသောတဲ့ခန္ဓာတွေပေါ့ဗျာကိလေသာတွေကာယခန္ဓာဆိုတဲ့ကိလေသာတွေဟုသောအဘိဇ္ဇာပြအဘိဇ္ဇာကာယခန္ဓာဖြာပါရခန္ဓာဆိုတဲ့ဒီခန္ဓာတွေကချုပ်သွားပြီနော်ဒါခန္ဓာတွေကခေါ်နိုင်တာပေါ့ဗျာအဘိဇ္ဇာကလော
khí sâu mì quá. Vậy này thì khí sâu mì để gà ra mà luôn, nó. Cho nên ông bà làm sống đẹp với cô bà đấy hả? Bị sao mà giờ nó mà nấy ở đây anh em chú. Mà nấy ở đây là khí ô nia ra thế sao? Nên nấu nên chăn để sao cái thế sao thiên sao không biết. Giờ nấy ở cái bà biết mà đúng rồi, bông nam mới đấy thì cô bé biết ăn biết cái là tâm yêu hoa phong phong như được phải học rồi mới ăn đấy. Nhi biết cái là khí sống đẹp với cô bà về quá sống luôn biết đấy đi về nhà. Bông nam là lâu nề luôn. ဒါကဓမ္မတွေကစဉ်းစားကြအောပုံနာတယ်မသိပါလားတက္ကရာတိဥသိနေပါလားခရီးဆုံးနေတဲ့ပုဂ္ဂိုလ်ဘယ်သွားလို့မေးတာပါလားလို့ခင်ဗျားတို့ကညာရောက်ကြတယ်သဘောပါကြည်စံတဏှာဥပါဒံချုပ်တော့ဓမ္မတွေတဏှာဥပါဒံချုပ်မှသာလဲဟောဇာတိတရာမရဏဆက်ပြီးသာမေးရခီးရှောက်ပါမရှောက်ပါဘူးအခုတော့တဏှာဥပါဒံချုပ်တော့ခရီးကဘယ်နေနေလဲအော်ခရီးဆုံးတဲ့ပုဂ္ဂိုလ်ဘယ်သွားလို့မေးတော့ ဘုရားဘယ်သွားတယ်လို့ငါပြောလို့တော်ပါမလားမပြောတယ်ဘယ်ကဲတကားဦးတို့ရိတ်မိတယ်ကျတော့မကင်အလုပ်လုပ်တဲ့ပုဂ္ဂိုလ်ကဘာလဲဗျာဘောကြီးခေးဆုံးမေးတယ်ခေးလမ်းညွန်ပြတယ်ခေးပို့ဆောင်တဲ့တဏှာဥပါဒံကံနေမှမရှိတော့ပဲတမ်းရခေးကိုပို့မယ်အနာကအကြောင်းနေမှရှိသေးရလားအနာကအကြောင်းမှမရှိဘဲနဲ့အနာကကျုပ်ဖြစ်တဲ့ဇာတိစရာမရဏတွေဇာတိဘုံဘလောက်လာအောင်မလဲ မလာတော့သရာလုံးဘယ်လောက်လာအောင်လဲမရဏလုံးဘယ်လောက်လာအောင်ဘာကြောင့်မလာပါလိမ့်မလို့ဆိုတော့ဘယ်နှစ်ဖြစ်ကြခရီးဆုံးအောင်ဘယ်သူကဖြတ်လိုက်ပါလိမ့်မလို့ဟောတယ်ဖြင့်ခရီးဆုံးတဲ့ပုဂ္ဂိုလ်ဘယ်သွားတော့မေးတာတကယ်ကျွယ်လွယ်တယ်ဗျာဒါမနေ့ကတိတ်ပဲနဲ့မတူပါဘူးမတူဘူးတကယ်ဓမ္မတွေသဘောပါကြဂတ္တဒီနဝိသောကရတဲ့ ဝိပ္ပမုဒ္ဒသသဗ္ဗတိအလုံးစုံသောဘေးရန်ပေါင်းမှသူလူပိသဖြစ်နေတယ်တဲ့ဇာတိဇရာမရဏဒီလိုဘေးရန်နေတယ်သူလို့နေပြီတဲ့ဝိပ္ပမုဒ္ဒသသဗ္ဗတိတဲ့အလုံးစုံမှလည်းဘေးရန်ဟုဆိုမြအကုန်လွတ်နေပါပြီသဗ္ဗကန္နဘေးနာတာတဲ့တဏှာဥပါဒံကံဆိုတဲ့ခန္ဓာတွေလည်းသူပယ်ပိသဖြစ်နေပြီပရိလာဟောနဝေဇတိတဲ့သူမှပူပန်ခြင်းကိုမရှိတော့ဘူးတဲ့ငါမက်ခင်ရှိတယ်ဆိုပြီးဝန်းမြော
သာစွာနဲ့အခန္ဓာဝတ်မှာပါပါတယ်လို့သိချင်မှတ်ပါမှန်ပါဗျာရှင်းပြီနော်ကဲဒါဖြင့်တခါကျွေးမဲ့ဆိုင်ထားတဲ့ပုဂ္ဂိုလ်များမလေးရန်ဆိုင်ဆိုင်တရားဆိုင်ဆိုင်ခကြီးကပြန်ဆုံးပေါ်မှန်ပါဗျာမဆုံးဘူးမှန်ပါဗျာအတ္တဗာရိမယံအပက်ခီဆုံးပြီမှန်ပါဗျာဒုက္ခိခီတော့သိချာဆုံးတာလားမဆိုနိုင်ဘူးလားအဲ့ဒါလေးထောက်ကြည့်တော့ဩော်ဒါကုသရာလောက်ထားလို့ဆုံးသွားတာနော်မှန်ပါဗျာကုသရာလောက်မထားလို့ရှိရင်ဒီနေ့မဲ့ခင်မမရသေးလို့ရှိရင်ဒီပုဂ္ဂိုလ်ခီးဆုံးတယ်လို့ဆိုလို့ရပါမှန်ပါဗျာဇာတိကခွေးဇာတိနိုင်ကျက်ဇာတိဝဲဇာတိပိုးလောက်ဇာတိခီးတွေကသွားရအောင်မဟုတ်မှန်ပါဗျာမသွားရဘူးလားအခုတော့ဒီလိုသွားစီရတရားဓမ္မတွေရှိသေးရဲ့မှန်ပါဗျာဩဒါဖြင့်ဒီတိုင်ကိုးစားရမရှိတဲ့ပုဂ္ဂိုလ်တော့မှပြန်ဘယ်ဇာတိနဲ့သူနေရှာလိမ့်မတော့ဆိုတာမပြောတတ်ဘူးဒါကအောင်ပြောတတ်ပါဘူးဘယ်ဇာတိရင်တိရစ္ဆာန်ဇာတိလည်းမပြောတတ်ပါဘူးကွာသူကိုးစားရမှမရှိသေးပဲခိုင်မြဲတာမှသူမတက်မိသေးပဲအင်းရောက်ကျင်တယ်လို့ရောက်လို့ပေါက်ကျင်တယ်လို့ပေါက်ပြီးဒီကရအမျိုးမျိုးသောကြောက်တွေကသူကြောက်အောင်မှာပဲဟေးတခြားပါဆိုရရှိသေးဒါဖြင့်ဓမ္မတို့ပုံနာမေးတာဖြင့်
chín nát giả bà lì. Chín nát giả bà lì. Ú bà ràng, ú bà ràng, càng chúc đẹp bà cụ, bè tố á rô mê rô. Thế gà chú gà phân hợp xí bà mà. Thế ý xô mê bông nà yà bè tố á rô phân hợp xí mù. Chín nát giả bà lì. Thế ý xô mê bà có bà lì. Vội bà mô tà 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 bà lì rè. Lông xông tà bè ràng bà mà lì lò nè rè bà cụ, bè bè ràng nà tùy giả xí dì. Sati bè tà bè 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 mà nà bè tố gà bè rì bà xí mù. Tapa ganda vena dare. Di thế mà chúng ta u ba ran đi cũng do ganda xuất ra đấy. Tăng ra yipa phơi ra đấy. Mà thôi này ông yipa phơi ra đấy. Ganda đấy là phê phim quá. Bây giờ họ nói về gì đấy? Tụi mày biết nga? À cô em mới xí đấy luôn. Mấy chị nghe chưa? Bị chụp xem mà về đó luôn. Về lại mà mất tiêu. Khách chị về thì làm như là u ba nhà nó tụi mày xí rồi. Thấy là xong rồi. Đúng không chứ? Ba viên. Thấy xong nè đấy, xong là tiếp theo là cái đó là cái thứ đó, cái chỗ đó là phải bông na mi ra, ô bông na này chú lấy cái gì, mà xong này mua nè, nào u ba là chú đẹp bao nhiêu, về đó là ông ba gần đó chú đẹp bao nhiêu, về đó là ông nào mi ra bông na đi rồi là mi ra, đi rồi mi là mà béo bạn này, mà béo xì bạn này quá, béo đấy, xem nè, đa đến là bây giờ cái người mới chỉ cả. Vì vậy cha cha tu thiền lại bài đấy, đấy khí sung này bốc cổ hả, đấy, à mồi đấy là bịa bịa, cái gì làm mồi ra đi bên này, cái gì mà người này mồi ra đấy, sợ là ba chồng mồi ra, nên lo chuyện mu vô, tua ya lo mồi đấy, lo chuyện mu mày ya lo mồi đấy, lo chuyện mu đấy go, à công đệ chuyện lo tham vô này ya lo mồi đấy, lo chuyện mu đấy go, cô lo chuyện lo mày ya lo mồi đấy. Đó bao giờ? Đấy, cái lưu ta cho mô ra. Thế thì mô ra cái lưu ta mới xí ra, thì mô ra là công biểu của họ. Cái gì đó tỏa ra là xí thế. Cái gì đó tỏa ra mới xí ra, bất cứ là phía bia, mô ra là biểu quý ta phía thế. Bất cứ là phía này đó. Đã phê tỏa ra luôn. Thế là chúa xô lô của tổ bạo. Thế thì đó, ô, đã phê mà, tỏa ra luôn, mấy văn này quá. Thế là cô gà, cái gì thế hả? Khí cái sản bí doa bí lôi chú lai. Nó có bác khí đẹp hữu vậy. Khí cái sản bí doa bí doa đẹp hữu lạ. Bí doa đó, khám nhá được vậy, kẻ doa gì hả đi gặp nhé, đánh hả đi đế mà khô bí, sổ đánh đế chả là, xây xên ế doa. Đi mà nó sẵn đế hả khí đế, doa bí hả lúc hữu. Mến nếp xa lại đế khá chả là, khí doa sẵn đế hả khí đế. Vốn đúc thăm bí đế khá là, khán nào vốn thăm bí đế khá là, sẵn đế hả khí đế, hữu đủ xên phía mạ. Lo miao tua re tuệ vốn lệ cha ya khí cả lệ cố khán nào làm gì vậy vậy khán nào biết đâu vốn lệ cha biết đâu tua gì khí nào em vốn cha khí cùng nó ít bốc cổ thì cái là sẽ nhẹ chân này về nhẹ không hết gì đâu cái chỗ bạn này nhẹ nhẹ chân này về cái làm ăn rồi nhẹ rồi mà số này chỉ hạ chân ba mà tan đi làm gì nữa số này chân lên này số về biểu lại bà chồng nó cố quậy à lúc tha chấp cố quậy à chỉ cái gì tha chấp, nó bỏ bà là cái đó chứ, ông nà là mấy người biểu hòa là chết chết đấy, là mấy người khí sống được bao nhiêu là mất đi, về đó thì không gì mấy người, tôi khí mới sống được bao nhiêu mấy, nó bỏ chứ, thấy ai là chết đấy, khí sống được bao nhiêu mà về đó thì lúc cũng chết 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 đấy. Đã viên tu qua khí mà sống đi rồi, tất cả ai đi xin em mê đi. Đi cả cầm ai đi xin em khí sống qua vì bây giờ này đó, bông nà gà chúc xin em. Tươi tu qua vì là nhàn đông vì vấn đề mà mê ra cho vụ. Không, mê bà mê ra cho mà đúng là mê bà rí sát mô qua chồng mà mê nàm lại, bà rí sát mô qua chát trả là mê mất tí. Bà rí sát mô qua nà là đẹp xe là mê mất cả lộ. Mê bà nín mà mất tí này mù sổ ra, phải ai gà gọp xin sổ. Đi đi ra làm gì? Bây giờ chúng ta nói lại là đi mà chúng ta uống rồi ăn cái gì đó khí bổ sung để lấy được tông yoga tê đó. Thì bổ được những khí đấy cả. Giờ đi ra mà nó làm quá bị ốm phải. Đấy, bố mẹ đi làm cái gì? Giống như là thằng nào làm cái gì? Sợ đó. Đi mà bố cố, đi bố cố cố đi cái này sẽ lấy xem xí. Đấy là đi uống rồi nhảy mồm này và chúng đi uống cái gì đó. Khi lấy ra cái gì đi uống cái gì đó. Đó bao giờ đấy? Đã lên rồi khí sung để bố cố. Thế cả làm mà đâu, khám nhà đâu, bé phía dòng mà, nhớ mày sửa đại có tí dạ vậy là. Em bé lâu mà bà lên. Khí sống sửa đại, khí của bố sống đại để cho nào ủa là sửa.
ဓမ္မကလည်းဇာတိသရမရဏမပြမစဲကြီးလဲနေတဲ့ဇာတိပိသရာသရာပိဖြာတိဖြာတိမရဏမရဏပိဇာတိမလဲဘူးလားအဲ့လိုလဲနေတဲ့ခရီးကြီးကလာသေးရဲ့ဟုတ်ပါဘူးဩော်ဒါဖြင့်ဓမ္မတို့ကျွတ်မဲခင်အလုံးမှာတော့ခရီးဆုံးလားမရှိပါလားမရှိပါဘူးတသောင်းနေရာလုံးဖြင့်ကျွတ်မဆုံးခဲ့ဘူးခန္ဓာဝင်ကြီးချမ်းပြီးဒီကလာ96ပါလမ်းညာကြီးမှာခန္ဓာဝမဆံပြဲထမ်းပြီးကဟတ်ထိုးလဲရှာထုတ်ပြီးသေးလိုက်သေရကချပြီးခန္ဓာတစ်ခုပြောင်းထမ်းလိုက်ထမ်းပြီးဒီလမ်းပေါ်မှာပဲဟတ်ထိုးလဲပြီးသေဘဝင်လိုက်ဒီလိုကြီးအရှက်ခွဲဂျုံနေနဲ့လာခဲ့ရတာလေယခုခါမှပဲခီးဆုံးနေတော့တယ်တပည့်ကြအင်းဒါကြောင့်ကတ္တရိနဝိသောကတ္တလဲဝိပမုဒ္ဒတာတောက်ပြီးသဗ္ဗကန္နာပိင်နာဂရတိတော်ဆိုတာခရီးဆုံးမိတဲ့ပုဂ္ဂိုလ်ဆိုတာကဲဒါပြန်ကဓမ္မတို့ခမရတို့ခရီးဆုံးတဲ့ပုဂ္ဂိုလ်ဖြစ်ရောက်အောင်ဖြင့်ဝိပဿနာလုပ်မှတပါးတကယ်ကျွေးရှမ်းတွေ့ပြီတွေ့ကြသေးရဲ့ခရီးလမ်းညောင်တမားကလည်းကဏ္ဍဥပါဒံဟုတ်ဗျာ30ကောင်လမ်းညောင်ပြနေတာသူတို့ပဲကဏ္ဍဥပါဒံကံနေဖို့ရတော့မနေရဘူးလားအင်းသွားလိုက်ပြန်တော့လေဟိုမှာဇာတိဇရာမရဏတွေနဲ့ပဲကျွတ်အဖော်လုပ်နေရမလောက်ပါဘူးလားဩဒါပြန်ခေးမကောင်းတဲ့လမ်းညွန်နဲ့လဲပေလို့မကောင်းတဲ့အရာတွေလဲကျွတ်တယ်မဆိုင်တော့လို့အင်းဒီဥစ္စာမကောင်းတဲ့လမ်းညွန်တွေချုပ်ငြိမ်းရုပ်သိမ်းမကောင်းတဲ့အရာဌာနတွေလဲကွယ်ပြောက်ဘယ်နဲ့ကြောင့်ပါလဲလို့ခေးဆုံးတဲ့မက်ကန်လှုပ်လိုက်တပည့်ကြခေးဆုံးတဲ့မက်ကန်လှုပ်လိုက်လို့တော်သေးရဲ့ဗျာဒါလေးမှမတွေ့တော့ဘူးရှင်ဖြင့်ဥပိ္ပနာဝေတိဝေအပြည့်နဲ့ရှိတဲ့ခန္ဓာကိုယ်ရှိခုဒကာသစ်ဆိုတဲ့ပုရိသန်ပုဂ္ဂိုလ်ကချမ်းလို့သဘောရ96ပါးရည်သောလမ်းညာကြီးပုံဘယံမရာပြည့်နေဘယံမရာပြည့်တဲ့96ပါးရည်သောလမ်းညာနဲ့ပြည့်တဲ့တဘာဘာနဲ့ကအသေးသက်လိုက်တော့ဒီပုံရှားထုတ်ပြီးဟာထုတ်လဲပြီးပြည့်ပြန်တာပြည့်ပြန်တဘာဘာခန္ဓာဝင်သူ့ပြီးတဲ့ကရတဲ့ခန္ဓာဝင်ချမ်းသွားပြန်တာ96ပါးလမ်းညာမှာချမ်းသွားပြန်တာပဲသမန္တရဒီလမ်းကြောင်းပေါ်မှာဒီ96ပါးတစ်ခုခုနဲ့တကအောင်ဘာဖြစ်ပြန်လဲသိပြန်ခန္ဓာဝန်တစ်ခုထမ်းပြီးဒီလမ်းကြောင်းပြေးဦးမှာပဲရှက်ဆရာကြီးလည်းကောင်းကြောက်ဆရာကြီးလည်းကောင်းအဆုံးကလည်းမမြင်အသက်ကလည်းခံရရတယ်ခဏခဏခံရရတယ်ဝန်ထုပ်ကြီးရဲ့ကြက်တွေမင်္ဂလာလုံးဝမရှိသိဝဲထွက်ပြန်တယ်ရှာထွက်ရဲ့ကြီးပဲဘယ်ကောင်းနိုင်ရပါရဲ့ခရီးမဆုံးလို့ခရီးမဆုံးလို့ခရီးမဆုံးလို့ဖြစ်ရတယ်ဖြစ်တွေကဖြင့်တကယ်ကြီးပဲလွန်လို့ပါကဲဒါဖြင့်ခရီးဆုံးတဲ့ပုဂ္ဂိုလ်ဖြစ်မှသာလင်သွားเสียစခန်းပတ်တော်တယ်ဆိုတာတကအုံးကြီးသိချင်ရင်းမိပါဒါဖြင့်ခရီးဆုံးအောင်ဘယ်နဲ့လုပ်မယ်မက္ကန်လောက်ပါဖြစ်ဖြစ်ယူတဲ့မက္ကန်လာရင်ခရီးဆုံးတာပဲဖြစ်ဖြစ်ယူတဲ့မက္ကန်မလာရင်ဖြစ်ဖြစ်ကိုဒုက္ခသစ္စာလို့ပိုင်ချနိုင်တဲ့မက္ကန်လာရင်အဲဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်ကိုမြင်တဲ့မက္ကန်လာရင်အဲသစ္စာမြတ်မှလမ်းဆုံးမယ်သဘောကျသစ္စာမမြင်သေးရင်ဖြင့်လမ်းမဆုံးသေးပါဘူးဆိုတာဖြင့်တကယ်ကျွဲလေးစားစွာနဲ့မှတ်ဖို့ပဲဒီနေ့တရားမှာတရားဓမ္မတို့ပုံနာမေးတာကိုအဖြေကျဲ့တယ်ဖြေတာပဲပုံနာကဒီတဏှာဥပါဒံကံတို့ချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားကြုံမေးတော့ချုပ်နေပါလေဆိုတဲ့ဥစ္စာဘယ်သွားကြုံဆိုတော့တရားဓမ္မတို့သူကခྱི་တယ်မင်းပါပါဒီကုတ္တနာဥပါဒံချုပ်တဲ့ပုဂ္ဂိုလ်ကခီးဆုံးပုဂ္ဂိုလ်ခီးဆုံးပုဂ္ဂိုလ်ကိုခီးတယ်ဖြစ်နေမေးလားပေါ်ကြပါလားအဲဒါဒီလုံးလုံးမထားတဲ့ပုဂ္ဂိုလ်ကခမည်းတော်လည်းဒီတိုင်းမနေရဘောငါသေးပဲသွားမှမသိဘူးဟုတ်လားဗျဒီလုံးလုံးမထားတဲ့အတွက်ငါသေးပဲနဲ့ရောက်လို့မပြောတတ်ပါဘူးနင်ဘယ်နဲ့ကြောင့်ဒီတန်လျာကြီးနဲ့ဒီပူလုံးကြီးလာနေပါလေမလုံးလို့အမေးထုတ်တဲ့ခါကျတော့ခီးမဆုံးညုံပြရမှန်ပါဗျာ။တပည့်ကြ။ကဲတကားအောင်ဒါဖြင့်ခီးဆုံးမဲ့ခင်ရထားတဲ့ပုဂ္ဂိုလ်ဒီကြီးလုံးဟုတ်လားလာပါဦးမှန်ပါဗျာ။ကဲဒါဖြင့်ဒကာဓမ္မတို့အခုဩငါတို့အခုတရေလည်းလောက်ထားတာမြဲမြဲဘုံဘုံအကုသရေလောက်ထားတာဘယ်မြရောက်ပါမလို့ဝိဇိကိစ္ဆာလား။မှန်ပါဗျာ။ဝိဇိကိစ္ဆာမလာဘူးလား။မှန်ပါဗျာ။အဲ့ဒါခီးမဆုံးတဲ့ပုဂ္ဂိုလ်အဲ့ဒါကြောင့်ဝိသိကိစ္စချိုးအောင်လုပ်လိုက်ဆိုတာမဟုတ်တယ်မဟုတ်ပါဘူးငါသေးပဲသွားမှမသိဘူးဆိုတော့ဒိဋ္ဌိကလည်းပါသေးတယ်ငါဆိုတာကငါသေးရင်ဆိုတဲ့ဥစ္စာကဒိဋ္ဌိဘယ်သွားရမှမသိဘူးဆိုတော့ဝိသိကိစ္စသဘောကျငါသေးရင်ဆိုတာကဘယ်သွားရမှမသိဘူးဆိုတာဩသောတာပတိမေယျမေဒီနှစ်ခု
ချုပ်ချုပ်သွားပြီမချုပ်သေးဘူးလားဟောဒါပါရင်မယ်ရင်ဒိဋ္ဌိဝိသေသချုပ်ပါဘူးအဲငါသိရင်ပဲသွားရမှာတော့လာသေးရဲ့ဒါကြောင့်နိဒဂရိကောသူတို့ကြတာဂရိမြဲဆုံးပဲသွားမှာမဟုတ်ဘူးတဲ့သူဒီနိဗ္ဗာန်သူဒီကနေပြီးနိဗ္ဗာန်ခုမှာပဲဟောသောတာပန်သောတာပန်ခရီးမဆုံးသေးတဲ့သောတာပန်ဘေးဆုံးသွားတဲ့အရိယာညာတာဖြစ်မယ်ဆိုတော့ဘယ်သွားမယ်လို့မရှိတော့ဘူးကိုယ်စားအားထားရပဲဖြစ်ပြီလို့ယူတော့မှာပဲသဘောပါကြဒါဖြင့်ဓမ္မတို့ဒီနေ့တရားကြီးဩအာကိုရအစ်စ်လှုပ်ထားတော့ဒါဟာတခြားလားအောင်မယ်ခရီးဆုံးအောင်လှုပ်ထားလိုက်ကြဘူးရှင်းမလားအာကိုရအစ်စ်ဆိုတာပါပါလိမ့်ခရီးဆုံးအောင်ကလည်းကိုယ်ကံဘယ်တရားပေါ်မှာဆုံးတယ်ဆိုတာကောဓမ္မကံပေါ်မှာဗျာရှင်းမလားဓမ္မကံပေါ်ရင်ပြန်ခရီးရအဲဒါပြန်ပုံနာမေးတာအလကားပုံနာပေါ်ငါသေးပြင်ပယ်သွားမှမသိဘူးဆိုတော့ပုဂ္ဂိုလ်တွေကပုံနာမို့ဒီမေးမေးတာဒါရင်ယနေ့ကစပြီးမကံဆက်အောင်လုပ်ပါလို့သတိပေးလိုက်မျက်မှောက်လို့ရှင်ခင်ဗျားတို့ငခုပေါ်လက်တင်စဉ်းစားတိုင်းစဉ်းစားတာအယောင်းကဘယ်လိုကောင်းကောင်းအဝယ်ကပဲလို့ဝယ်ထားရရပစ္စည်းတွေကအိမ်မှာမသုံးနိုင်လောက်အောင်ပဲပို့ဖို့ဟောငါသေးပဲမြရောက်မှာတော့လာအောင်မှာပဲမလာပဲဘူးလားမလာငါသေးပဲမြတော့မှာတော့ဆိုတော့ငါသေးဆိုတော့ဘာလဲကွာဘယ်သွားရမှာမသိဘူးဆိုတော့အဲဘယ်လို့မပြောရဘူးဆိုတော့တန်ခေရပေါ့အဲတန်ခေရဝိရိကိတာအဲ့ပါဒီကားလို့ဆိုရင်မကန်ဖောင်မရတဲ့ပုဂ္ဂိုလ်မှဒီလုံးနှလုံးဟာလာရမယ်အခုတော့ပြန်မကင်ရတဲ့ပုဂ္ဂိုလ်ကခန္ဓာကြီးကလည်းရှေ့ပိုင်းကချုပ်ပြီးကြလာနေတော့ဩော်ဒါချမ်းသာတဲ့နေရာမသေးတဲ့နေရာပဲဩော်မိမိသေးလို့ရှိရင်ဒီနေရာပဲကိုဩော်သူ့ကသူဆုံးနေကြကြမကြဘူးလားကဲဒါကြောင့်ဒုက္ခချုပ်အောင်လှုပ်ထားလိုက်ပါဆိုတာများတကယ်ကြောဤတိုက်တွန်းရသဘောပါကြဒါရင်ဒီပုံနာမေးတာကဖြည့်ပြီးပြေးရပုံနာကဘာနဲ့မင်းနေတာတုံးဆိုတော့ခကြီးပဲဖြစ်နေမင်းဖះကခရီးဆုံးတဲ့ပုဂ္ဂိုလ်ကိုဖြေပြန်မရှိဘူးလို့ပြောတာ။ဘုရားကဘာမှမေးတာပါလဲ။အင်းဖះကဘာလို့ဖြေပါလဲ။ခရီးဆုံးတဲ့ပုဂ္ဂိုလ်ဖြေတော့မင်းတွေလုံးမင်းနဲ့လို့ပြောလိုက်ပါတယ်။အဲ့တော့တရားဓမ္မတွေတဲ့ခရီးဆုံးတဲ့အဖြစ်ကိုကိုရောက်မှသာတယ်ခொနဲ့ကဝင်ကြီးထံပြီးဟာထိုးလဲရှာထွက်သေးတဲ့ဇတ်ထုတ်ကသိမ့်မယ်။အခုခင်ဗျားတို့ဒီဘာလေးရတယ်မှာတချို့သေးရကြကြတယ်ဒီကရွယ်ရှိတယ်နော်။เออตาแล้วใส่มั้ยชะตะมี้แล้วใส่มั้ยชะกูก็เลยเผยทัวร์อ่ะมันไม่ดีตูรู้ก็เลยใส่มั้ยชะกูสรุปใส่มั้ยชะတော့วนเนี่ยมาตูรู้ลွယ်ท้าตูวนนี่ท้านท้าเลยဖြင့်วนปี้နေอูล่ะเนี่ยตูรู้ด้วยใส่ม้อไล่ตาสรุปนะไม่ลาอูเออวนปี้နေล่ะเนี่ยซ้ายปี้ดาหมอบูซ้ายปี้ดาแล้วซูนี่ซ้ายปี้ดาก็ดกาธรรมะรู้เกยจะบาอยู่จะบาล่ะอ๋อเรเกยไล่อยู่ไล่เปี่ยวแท้ตัวသူကံရောခြင်းကဖိပြီးစိတ်မချလက်မချဖြစ်နေတာဘဒုကဲလို့မမရဘူး။အဲဘေးကလူကလာဖယ်ပြန်သူသာပါသွားတော့ဝင်းနေကပြိနေတာကြီးကမပြောက်ဘူး။ရေးတိုက်ပြန်လဲသူမအေးတာဘူး။ရေးဘူးတိုက်ပြန်လဲမပူတာဘူး။ပြီးရပြီးရပဲဆိုတော့ဘဒုတတ်နိုင်တယ်။အဲဆိုင်းပြိတာသက်သာရတဲ့သာသမီဝင်တွေကိုခင်လို့ပြိနေတာကသက်သာပါ။ဒါဖြင့်ဒကာဓမ္မတို့တန်လျာခီးတယ်ဝင်ပြီးပြီပဲကျုံခဲ့ရတယ်ဆိုတာမှား။ဒါဖြင့်ခရီးဆုံးမှဝင်ပြီးသတ်ထုတ်သိမ့်မယ်ခရီးမဆုံးရင်တော့ဖြင့်ဒါဖြင့်သေခြင်းလို့ဤတည်ခဲ့ရတယ်လို့နောက်ကလေးဆုံးမြတ်ခြင်းချာဒကာဦးဝင်လို့ဆုံးမြတ်ခြင်းဝင်ပြီးတယ်ကြီးပဲဗျာသာစိတ်မကြသမီးစိတ်မကြပြည့်ကြီးအလိုမပြည့်ပဲနဲ့ပြည့်ရတန်လန်ရပြတန်လန်စင်းရမချုပ်မယ်နိုင်ပဲနဲ့ခေါင်းထဲသာဝင်ရလို့ရှိရင်ဝင်ပြီးပြည့်ကြီးတာမှာရှင်းမလားကောင်းပြီဒါဖြင့်ကျွတ်တို့ဘာရေးကြည့်ပါလိမ့်မင်းလောက်လောက်ကြတော့ဘာဖြစ်တော့ခရီးဆုံးသွားကြရခရီးဆုံးသွားကြရခရီးဆုံးတော့ဒီဝန်ချပြီနောက်ဝန်ထမ်းရလို့သေးတယ်အဲ့ဒါကြောင့်ဖြစ်ပြဆုံးတာဒီခန္ဓာဝန်ချတာသဘောကျရင်ထဲမှာအေးသွားတာဒီတဲ့ဒကာဓမ္မတို့ခொနဲ့ကပြောခဲ့တယ်အပူဓာတ်တွေငိမ့်တာကိလေသာအပူဓာတ်တွေငိမ့်တာမငိမ့်ဘူးလားအဲ့ဒါကြောင့်တရားထုတ်တဲ့ပုဂ္ဂိုလ်များခန္ဓာကိုယ်လေးလည်းပေါ့ပြီးတခါလာသွားတယ်ရင်းနဲ့မှလည်းအေးချမ်းပြီးတခါလာသွားတယ်ဆိုတဲ့ဥစ္စာတရားဓမ္မတို့ဝန်ကြလို့အေးချမ်းသွားတယ်သဘောကျခရီးတန်နဲ့ခရီးတွေကဖြင့်ဝန်နဲ့ဘယ်တော့မှစိတ်ထဲမှာအေးချမ်းချမ်းနဲ့နေရတဲ့အချိန်ပြောချက်စမ်းရှိပါဘူး
ကိုယ့်အတွက်ပူဝါဒကတမျိုးဆိုတော့ကိုယ့်ကိုယ်ကိုထမ်းလို့ပူတာဟုတ်ဝန်ပူတွေပွားတာလို့သူတို့အတွက်ကအရေးကြီးနေရတာကတမျိုးတစ်ဖုံကလည်းမရှိလားအဲဟိုဝန်ပူတွေထမ်းတာလည်းတခါကျတော့ဟိုဟာတွေထည့်စကားပြောနေရတယ်လည်းမပြီးနိုင်ဘူးပြီးပြီရလားအဲအခုတော့ခရီးဆုံးတဲ့ပုဂ္ဂိုလ်ကြတော့ဩယခုလက်ရှိခန္ဓာဝိညာဉ်ချပြီအေးဗောမဆိုနိုင်ဘူးလားအဲဒါကြောင့်ဘုရားဓမ္မတော့မဲ့ခင်မှတပါအားထားရလည်းမရှိဘူးသူမှလည်းခရီးဆုံးခရီးဆုံးတဲ့တရားပန်းလေးကခရီးကိုစကမ်းပတ်တဲ့တရားဆိုလိုက်ပါလားဒါကြောင့်တဲ့ဘုရားကိုဘုရားခင်ကိုရမေကြီးကဖြေတဲ့အခါမင်းကကွာတဲ့မင်းကဒီလောကကြီးမြဲသလားအစရှိနေမင်းအစကမေးခဲ့တာဒီဟာတဲ့ရုပ်ကိုမင်းကလောကထင်နေတာတဲ့ဝေဒနာလောကထင်နေတာသင်္ခါရသင်ညာသင်္ခါရဝိညာဉ်တွေကိုလောကထင်နေတာလောကကြီးကမြဲသလားလို့သူကမေးတယ်။အဲ့တော့ကွာတဲ့နိဗ္ဗာန်ဆိုတာရုပ်ကုန်တာကွာ။ဒီလောကဟုတ်သေးရဲ့လား။ဟုတ်ပါဘူးဗျာ။လောကကြီးပြင်မဲ့ထွက်သွား။ဟုတ်ပါဘူး။အဲ့ဒါကြောင့်လောကုတ္တရာပဲခူးသွားတယ်လို့ဆိုရင်ဟုတ်လို့ပါ။ဟုတ်ပါဘူးဗျာ။အဲ့ဒါကြောင့်မင်းကနိဗ္ဗာန်သိကျင်တယ်လို့ဆိုတော့မင်းကလည်းနိဗ္ဗာန်ဆိုတာရုပ်တည်းဟူသောတရားကုန်ပြီးဒီကရလွတ်သွားသောကြောင့်အင်မတန်နင်းနေတဲ့တရားကွာ။ဝေဒနာကုန်ပြီးလွတ်မြောက်သွားတဲ့အတွက်အမှန်နဲ့နေတဲ့တရားသင်ညာကုန်ပြီးလွတ်သွားတဲ့အတွက်လူရင်းကခန္ဓာငါးပါးကုန်ပြီးလွတ်မြောက်သွားတဲ့အတွက်အမှန်နဲ့နေတဲ့တရားတဲ့ငါဥမာပြလို့ရှင်မဟာသမုဒ္ဒရာမှာအနှစ်ဘလောက်လို့မရေတွက်နိုင်တယ်လို့ဂုံကြီးများအကျယ်ဘလောက်လို့မရေတွက်နိုင်တဲ့ဂုံတွေများတယ်လို့နိဗ္ဗာန်မှာဂုံသိမ့်များတယ်ကွာဖြေဖို့အမှန်ခက်တာသဘောကျအဲ့ဒီတော့နိဗ္ဗာန်ဟာတရားဓမ္မတို့အမှန်အဖြေခက်တယ်ဆိုတာမဟာသမုဒ္ဒရာနဲ့နဲတယ်လို့နည်းနည်းပြီးခက်ပါတယ်ဆိုတဲ့အိဗာမရှင်းသေးဘူးလားသူကတ္တဝါတွေကိုယုံနာနေတ္တဝါလောက်ထားတာယုံနာနေတ္တဝါလောက်ထားတော့သတိတ္တဝါသေးပဲသွားတော့ဖြစ်သေးတယ်လားမဖြစ်တော့ဘူးလားဆိုတော့တ္တဝါလောက်နေတာနိဗ္ဗာန်ဆိုတာယုံရောနိုင်ရောဘုံပြီးချုပ်ငင်းသွားဘူးယုံနာကပါတဲ့စားအဲဒုက္ခသစ္စာခရီးကြီးကရက်စဲမသွားဘူးလားအဲ့တော့ဒီယုံနာရှိတဲ့ပုဂ္ဂိုလ်သာသူကဒီပုဂ္ဂိုလ်ပဲသွားတော့ဘယ်မဖြစ်ပဲသေးသလားဖြစ်နေသလားဆိုတော့ဒါကနိဗ္ဗာန်ကိုဖြေရမယ်ဆိုတော့ဒီယုံနဲ့မဲလို့ပဲရပါဘူးဝေဒနာနဲ့မဲလို့ပဲရပါဘူးအဲစိတ်နဲ့မဲလို့ပဲရပါဘူးခန္ဓာကောင်မဲရတယ်မဲရပါဘူးအဲ့ဒါကြောင့်ယုတ်ကုန်ခြင်းကြောင့်နိဗ္ဗာန်กว่าဝေဒနာကုန်ခြင်းကြောင့်သင်ညာကုန်ခြင်းကြောင့်သင်္ခါရကုန်ခြင်းကြောင့်ဝိညာဉ်ကုန်ခြင်းကြောင့်ကုန်တယ်ဆိုတဲ့သဘောတည်းဒကာရမတို့ဒုက္ခသစ္စာကြီးကုန်သွားတာဒုက္ခသစ္စာကုန်သွားသောကြောင့်အဲ့ဒါနိဗ္ဗာန်ပဲလို့မင်းပြောရမှာလဲမင်းကယုံနေဒီပုဂ္ဂိုလ်ပဲသွားတယ်အဲဖြစ်သေးသလားမဖြစ်သေးဘူးလားဆိုတော့မင်းပဲနားလည်မလို့လေအမှန်တည်းခန္ဓာငါးပါးကုန်ဆုံးပြီးဒီကလာချုပ်ငိမ့်သွားတာမင်းကခန္ဓာနဲ့မင်းနေဘယ်နဲ့လုံးလဲရိပ်မိဗလားဒါပြန်နိဗ္ဗာန်ဆိုတာခန္ဓာသိရင်မင်းငိမ့်တာဆိုတာဒီနေ့ကပြောခဲ့တဲ့အတိုင်းလည်းမှတ်ဖို့ပဲနိဗ္ဗာန်ဆိုတာယနေ့တိုးပြောလိုက်တာခရီးဆုံးသောပုဂ္ဂိုလ်တို့၏နေရာဌာနပဲနိဗ္ဗာန်ဆိုတာဒီခန္ဓာသိရင်မင်းငိမ့်တာဒုက္ခသိရင်မင်းငိမ့်တာခရီးဆုံးသောပုဂ္ဂိုလ်၏နေရာမဟုတ်ဘူးလားအာဟုရာပြုလုပ်ထားသောပုဂ္ဂိုလ်ရဲ့နေရာဟုတ်မသိကြဘူးလားဒါကြောင့်ဒီနိဗ္ဗာန်သုံးမျိုးကိုဒကာဓမ္မတွေကလေးလေးစားစားနဲ့မှတ်ထားမှန်ပါဗျာခရီးဆုံးသောပုဂ္ဂိုလ်ရဲ့နေရာမှန်ပါဗျာသဘောကျလားအဲခန္ဓာလည်းသိမိလို့ငိမ့်တဲ့ပုဂ္ဂိုလ်ရဲ့နေပုဂ္ဂိုလ်ရဲ့နေရာမှန်ပါဗျာမစွန့်နိုင်ဘူးလားမှန်ပါဗျာသဘောကျပြီနော်ကောင်းပြီဒါဖြင့်ခရီးဆုံးသောပုဂ္ဂိုလ်ရဲ့နေရာလောင်စားသိမိငိမ့်တဲ့နေရာမဆိုနိုင်ဘူးလားဒုက္ခကတိငင်းနေတဲ့နေရာရောဆိုနိုင်တာပဲပရိစ္ဆေသမုပ္ပါဒ်ဆေးရကြီးပြတ်တဲ့နေရာဆိုရင်ဆိုနိုင်ပါဘူးအဲဒါဖြင့်သံဃာကိုချုံလိုက်တဲ့နေရာဆိုရင်ဆိုနိုင်ပါဘူးအကုန်နိဗ္ဗာန်ပရိယာဆုံးကုန်မဆုံးဘူးသဘောကျဒါဖြင့်နေရာဓမ္မတို့ခရီးဆုံးအောင်လုပ်ဆိုတာကိုခရီးဖြတ်တဲ့မက်မလာရင်တော့မဖြစ်နိုင်ဘူးဆိုတော့ဒီဘက်ကလည်းတင်လာရဲ့ဘဝဉာဏ်နာယောကလနာဖတ်တာဝေဒနာဆိုတာလေဒါကျွတ်တို့ခྱི་သိမ်းလျှောက်လာတော့ရဝိဉာဏ်နဲ့သိရှိလိုက်နာယောနဲ့သိရှိလိုက်မရှိဘူးလားရှိပါဘူးဖတ်လာရင်အသက်ရှင်လိုက်ကောဒါကျွတ်တို့လျှောက်လာတဲ့ခྱི་ဆိုရင်ရောအဲဒီဘက်ကမက်ကံမရဘူးဆိုတဏှာနဲ့သိရှင်နေဥပါဒနဲ့သိရှင်နေကံနဲ့သိရှင်နေဇာတိကရမရဏနဲ့သိရှင်နေလာအောင်ပါဘူးဒါကြောင့်ဇာတိကရမရဏပြီးတော့ဝိဇ္ဇာပြည့်စုံတဲ့သင်္ခါရပြန်လှည့်ပါမယ်ဒါဖြင့်ခྱི་အဝိမေးနေတဲ့ပုဂ္ဂ
ကိုဤဇတ်ထုတ်ကိုသိမ့်လာလဲမဲ့ဖယ်တပည့်ကြအဝိုင်းပြင်းနေတဲ့ခီးသွာဒုက္ခတွေသိမ့်ရဌာနလဲအဲမဲ့ကပို့တဲ့နိဗ္ဗာန်ပေါ့ဗျာရှင်းမလားဒါပြန်ဒကာရမတို့ရုပ်လွတ်တဲ့နေရာဝေဒနာလွတ်တဲ့နေရာသင်ညာလွတ်တဲ့နေရာသင်္ခါရလွတ်တဲ့နေရာဝိညာဉ်လွတ်တဲ့နေရာခန္ဓာငါးပါးလွတ်မြောက်တဲ့နေရာနိဗ္ဗာန်ပဲမှန်ပါဗျာရှင်းပြီနော်ကဲယနေ့ဒီရင်တော့ကြပါဦး